โอเคอารมณ์แมงลาบาเปียจุนนี้ฉันเนี่ยจุซุบาเลยเปียอารมณ์มันแมงลาบ้องเนี่ยปิสุนเนาะนี่เลยဖြစ်ပါတယ်เนาะဒီတစ်ဖက်กูไล่ไล่တာไล่หมัวฉินนี่กูดิตลอดเลี้ยวสึมก้องเนาะกูอ่ะจောက်เฉ็ดตาတော့นับแปดสิบีกูอ่ะกูดิเปี่ยวนี่เนาะกูดิเปี่ยวนี่ดิกองนี่ ตรงไปอ๋อนับไปสิเนาะไปเอาไปเอาไปเก๋จี้เอาไหมสิมาคงใจไม่เบี้ยวหรอกตรงยาตรงช่องตรงลมมองเนี่ยกูว่ากู เลี้ยดออกมากูถั่วสิบกูถั่วเด้กูสิบถั่วเด้งากูถั่วเด้เอาไปเนาะตรงเนี้ยตรงงาตรงลงมองเนี่ยอภิญาเนี่ยตรงเนี้ยตรงเนี้ยงาตรงลงมองเนี่ยสิบบาทสิบกาลงไปสิบถั่วละชอบสิบถั่วเด้สิบกูถั่วเด้กูสิบถั่วเด้ตรงสิบถั่วเด้เอาไปเปล่า ตรงเนี่ยตรงเนี่ยนั่นลงบ้องเนี่ยตรงมาเลี้ยดออกมาตรงถั่วละตรงตรงเนี่ยตรงถั่วเด็ดตรงเฉาถั่วเด็ดตรงสิบถั่วเด็ดเอาไปเนาะดีมาดีอันนี้ยาวเนี่ยตรงตรงเนี่ยเด็ดไอ้บ่แบบอาจจะเป็นสิบตรงเนี่ยตรงเนี่ยตรงลงบ้องเนี่ยสิบบาท ชิดลงไปชิดถั่วถั่วนะถั่วเด้อเนาะ6ชิดถั่วเด้อตรง10ชิดถั่วเด้อ9ชิดถั่วเด้อ10กูถั่วเด้อเอาไปมีกูอย่างนี้ไหมลูกเลยวะดีลีลงบ้องชิดๆตรงตรงเนี่ยเลยลงบ้องนี่กูว่ากูลงไป กูถั่วมาถั่วละสิกูถั่วเด้กูสิถั่วเด้งาถั่วเด้เอาไปเปล่าไอ้ตังเลยเนี่ยตัวอะไรเนาะเอาไปจีบเลยอภิญาณเลยตรงเนี่ยตรงเนี่ยตรงตรงเนี่ยตรงตรงลงบ้องนี่6บาท6ลงไปถั่วละ6ชิดถั่วเด้ เนาะอันนี้ยาวเนี่ยกูชอบเสียกูชอบเสียตรงลมมองเนี่ยตรงมาตรงลงไปถอยละคงตรงสุดถอยเอาเนาะแล้วแต่กูเย่จีง่ายอภิญาณเนี่ยเชิดนะสิกูเย่ง่ายนั่นลมมองเนี่ยเลยว่าเลยลงไป ลีถั่วลีถั่วนะทำไมลีเชื่อสุดถั่วเนาะเอาไปลีลงบ่อนี่6ชิ้นตรงนี้ตรงลีลงบ่อนี่คนเนี่ยคนลงไป ควรถอดนะควรต้องสุดถอดเนาะจริงไหมเอาไปดีมาต้องตรงยาเตะไอ้พวกนั้นเนี่ยสี่ต้องกูต้องเสียต้องลงมาเนี่ยต้องยาบ้าต้องยาลงมาต้องยาถอดต้องยาต้องยาต้องยางาต้องยากูสุดถอดเนาะเอาไปมูดังลีบเนาะจะเนาะ จนเลยชาพี่จ้ะเนาะชินีกูรู้ยาสีจีมาเลยป้องสีจีเนี่ยจนเราแมนบารีอยู่ตรงมาจนเราแมนบารีป้องนี่บีได้หมดชินีกูอยู่มาป้องแล้วจนเราแมนบารีตอนนั้นติดมาปัดจ้ะจนเราปัดตาจนเราโคไล่หมดไอ้ลูกปัดที่ไล่นี่เลยจนเราติดบีมาเบียวหลูบ้าหลูจนเรายุ่ยเชียร์เลยหาแตงส่วน
အကွက်နင်းနေအဲ့လိုကျွန်တော်လိုက်စေချင်တာပေါ့နော်ဒီဘက်ဘယ်ကနေစပါဒီ6ကနေကျွန်တော်ပေါက်ကြတယ်နော်3ညာ3ပေါက်တယ်ကျွန်တော်မှာတစ်ပေါက်တယ်4ခွန်ပေါက်တယ်မနက်က5ထိပ်5လေးပေါက်တယ်ဒီညက်နေနှစ်ထိပ်အကြိုက်ဆုံးဆိုပြီးတော့နှစ်ထိပ်ဆွဲခိုင်းလိုက်တယ်ဗျာနော်အဲ့လိုလေးတော့ရှိတယ်Telegram မှာတော့ကျွန်တော်5 6ခုမှာ5ကြိုက်ဆုံး5တလုံးပဲရွေးပြလိုက်တယ်เนาะ selection အနေနဲ့အဲ့လိုဖြစ်သွားတယ်တစ်ချောက်အဲလေးလေးမှာအဲလေးလေးမှာတော့မပေါဘူးเนาะ break အနေနဲ့ပေးတာကျွန်တော်6 break ရယ်2 break ရယ် main break က6 break 6 break ကနောက်ဆုံးမှာထွက်တယ်2 break တစ်တစ် selection မှာလည်းပါတယ်တစ်တစ်ဆိုပြီးတစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်ရကြတယ်เนาะကြည့်ကြည့်မှာ6ရင်းဆိုမစူးပါဘူး Okay အဲ့လိုမျိုးဒီ line ပေါ်မှာမကြွားလဲမကြွားချင်ဘူးညာဘာလို့တချို့ကျွန်တော် channel ကြည့်ပြီးထိုးနေတဲ့လူစိတ်မကောင်းမှဖြစ်လို့ကျွန်တော်ဘာမှမပြောတော့ဒီတိုင်းပဲပြန်ကြည့်အောင်5 3 9 3လုံးပေါင်းရင်1ပါ1လုံးပါ1ထွက်မယ်ထွက်လာ1 5ဆိုပြီးထွက်တယ်เนาะဟုတ်ပြီ6ရဲ့7ရဲ့တည်အနည်းအောင်နဲ့6 8 3လုံးပေါင်းရင်8ပါ8လုံးပါ8ထွက်တာ7 8 3 9 8 8 8ဟုတ်ပြီနော်8ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီမှာအပြာရောင်နဲ့6နဲ့5နဲ့ပုံတယ်လို့6ရယ်အခုလဲဒီ2ရယ်2ရယ်6ရယ်နှလုံးပေါင်းရင်7ပါ7ကလုံးပါ8ထွက်လာဒီမှာ8တက်ထွက်တယ်တက်လေးထွက်တယ်တက်ရှိထွက်တယ်ဟုတ်ပြီနော်ဟုတ်ပြီဒီလေးလုံးပေါင်းနေဒီမှာဒီလေးလုံးပေါင်းတာမိခူးကောင်ဖြည့်ထားတဲ့လေးလုံးပေါင်းရင်ပဲခုလည်းဒီမှာဖြည့်လိုက်မယ်နော်စီးဖြည့်ထားတဲ့လေးလုံးပေါင်းရင်3ည3ည5လေးလုံးပေါင်းရင်5ပါ5လုံးပါ5ထွက်မယ်ထွက်လာ2 5ဆိုပြီးထွက်တယ်ဒီမှာနော်ဟုတ်ပြီဒီမှာ3 3 1ပုံစံမျိုးပဲဒီမှာ3 5 9 9 5 3 3လုံးပေါင်းရင်4ပါ4လုံးပါ4ထွက်တက်4ထွက်တယ်เนาะဟုတ်ပြီကြည့်အောင်အဲ့ဒီအောင်လေးတောက်ပါမယ်ခဏအင်ထားမယ်เนาะအဘိအနည်းအောင်အရင်ပြောလိုက်မယ်နော်3 3ည1 3လုံးပေါင်းရင်ဘယ်လောက်လဲ4ပါ4လုံးပိုင်း4ထွက်ထွက်လာနေ4 4ထွက်တယ်4ခွန်ထွက်တယ်ဟုတ်နော်အဘိအပြောင်းเนี่ย5 3ည9ခွန်ထွက်တယ်လို့ပဲ3ည3ည43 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 3မကူနဲ့နည်းနည်းအပြာရောင်နဲ့စီးချတယ်လို့ပဲတိရနေနည်းနည်းတင်းနဲ့နှလုံးပေါင်းရင်3ပါ3ကလုံးပိုင်းထွက်လာတော့3ည3ဆိုပြီးထွက်တယ်နော်ဟုတ်ပြီဟုတ်ပြီဒီမှာစီးဖြည့်ထားတဲ့မိခူးအောင်စီးဖြည့်ထားတဲ့၄လုံးပေါင်းရင်3 3ည3ည3 4လုံးပေါင်းရင်6ပါ6လုံးပိုင်းထွက်လာ6တစ်6ထွက်တယ်เนาะဟုတ်ပြီကဲမင်းသားကြီးလေ3ည4 6 3လုံးပေါင်းရင်ဘယ်လောက်လဲ3ညပါ3ညထွက်မယ်ဟုတ်ပြီเนาะဟုတ်ပြီထွက်မယ်ထွက်မယ်ဆိုတော့ तू ကလည်းတကုံပက်ကြတာပဲဟုတ်တယ်เนาะဟုတ်ပြီအနည်းအောင်လေးကျွန်တော်ပြလိုက်မယ်เนาะဟုတ်ပြီအပြာရောင်လေးနဲ့ဒီမှာ3 3ည1 3ည3 1ပုံစံမျိုးပဲ4ရက်4ရက်
ဒီမှာ၄လုံးပေါင်းရင်၃ညအမှ၄လုံးပေါင်းရင်၆ပုံနဲ့မျိုးဒီ၄လုံးပေါင်းရင်ဘယ်လောက်လဲ၃ညပါပဲ၃ညထွက်လာ၃ညထွက်ဘူးထွက်သေးဘူးနော်ဟုတ်ပြီနောက်ထပ်ပါလဲဒီအပြာတင့်နေနေအပြာဖြစ်တယ်လို့ပဲ၆ရယ်၄ရယ်နှလုံးပေါင်းရင်၄နဲ့၆နဲ့နှလုံးပေါင်းရင်ဘယ်လောက်လဲ၃ညโอเค ကျွန်တော်ရအမှုတိုင်းပဲဘရိတ်လေးနဲ့တွားလာနော်ဘရိတ်လေးနဲ့တွားလာဘရိတ်ဘယ်လိုဘရိတ်6နဲ့3နဲ့နှလုံးပေါင်းရင်9ဒါ9ဘာဝါ4ကိုလေးဘရိတ် ပါရွတ်တယ်ကိုလေးလေးဘရိတ်လည်းထွက်တယ်ကိုဘရိတ်လည်းထွက်တယ်မူရင်ကိုလည်းထွက်တယ်လေးလည်းထွက်တယ်ဒီမှာလေးလည်းထွက်တယ်ကိုဘရိတ်နော်ဘာကျွန်တဲ့ကျုံးစင်တာဘလားလဲလေးလေးဘရိတ်ဆိုရင်6ရှစ်အကျုံးဝင်တယ်5ကိုအကျုံးဝင်တယ်ဟုတ်နော်နောက်ပါလဲ3 6လည်းအကျုံးဝင်တယ်ကိုလေး6ရှစ်အကျုံးဝင်တယ်3 6လည်းအကျုံးဝင်တယ် 9ကိုလေးကျုံးဝင်တယ်ဟုတ်ပြီစက်ကြည့်အောင်7နဲ့9နဲ့နှလုံးပေါင်းရင်3ပါ3နဲ့ကက3က3ပါဖိတ်ထွက်လာ3ပါ3ဖိတ်လည်းထွက်တယ်နှစ်တက်5ဖိတ်လည်းထွက်တယ်ဒီမှာ3ည5အဲ့တော့ကျွန်တော်ကသက်ဆိုင်တာပါလဲ5ဖိတ်3ည5နဲ့သက်ဆိုင်ဒီမှာเนาะနှစ်တက်ကတော့ဒီမှာမပါဘူးနေရောတက် ตรงนี้มาสุดท้ายโอเคจริงๆตีเนี่ยนะลงบอลเนี่ยตรงมาตรงเนี่ยกะกะมาตรงมาเบรกตรงเบรกถอดได้ตรงนี้ตรงนี้5เบรกเลยถอดได้ที่มันติ4เนาะอาจจะจะมาเบรกติ4เลยป่ะเนี่ย3 ပါလားငါ3ဘရိတ်3ဘရိတ်မပါဘူးเนาะကျွန်တော်ရမိမှုရင်မပါဘူး5ဘရိတ်ပါတယ်ပါလဲ4လေးဆိုငါဘရိတ်3ဘရိတ်ကနှစ်ကြိမ်ထွက်သွားเนาะဟုတ်ပြီစက်ကြည့်အောင်ရှိရနေရနှလုံးပေါင်းနေ3ည3ည ตัวนี้ปริกเลยถั่วเอาเนาะแล้วส่วนติ6คอมพลีท6ไปมาคอมพลีทเลยนิชิตนิชิตตัวมาป่าวเนาะตัวนี้ปริกโอเคแล้วนิชิตมาป่าวปาปริตัวนี้ปริกนิชิตมาป่าวคอมพลีทคอมพลีทก็ป่าวถั่วอ๋อที่มาติ6 เนาะโอเคอาจารย์ที่มา5ติ4ลงบ่าวนี่4ติบ่าวนี่4ติ4ลงบ่าวนี่5 5นักกะกะ3 5 3ปริมาเลย5 3ปริซะ5ซะ5ตุงญาบ่เนี่ย3ตุงญา3ญาตุงญาปู่เอาถ่ายได้บ่เนาะโอเคเนี่ย ကျွန်တော်ရမူတိုင်းပါလေငါမူရင်ဘာလို့ဆိုကျွန်ကြည့်လိုက်တော့မူရင်9ပြိတ်ဟုတ်နော်6နဲ့3နဲ့နှလုံးပေါင်းရင်9ပြိတ်မူရင်9ပြိတ်ထွက်လာဒီမှာ3 6မူရင်9ပြိတ်7နဲ့9နဲ့နှလုံးပေါင်းရင်3မူရင်3ပြိတ်ထွက်လာ3ပြိတ်ထွက်တယ်ဒီမှာနှစ်တက်ဟုတ်နော်ဒီမှာလဲ1ရက်2ရက်နှလုံးပေါင်းရင်ဘယ်လောက်လဲ3ပါမူရင်3ပြိတ်ထွက်လာ
ဒီမှာထွက်တယ်เนาะ3 3ည3ည3နောက်ပြီးရှိရဲ့နေရဲ့နှလုံးမှာ3ညမူရင်3ညပရိထွက်လာဒီမှာ1 8ဆိုပြီးထွက်တယ်3ညပရိအဲ့လိုပဲတိရဲ့4ရဲ့နှလုံးပေါင်းရဲ့5မူရင်5ပရိတတိချပါ5 3ညကိုကျွန်တော်မေးတင်လိုက်ပါเนาะဟုတ်ပြီ3 3ည5 5ပါဝါ3ညဆို3ည3ညပါဝါဒါပဲပြောင်းနေတဲ့ကူလေးနဲ့ထပ်တွေ့ပြီးမှကူတုံညဒီလေးခွက်ပဲเนาะဟုတ်ပြီဗျာကဲတိတ်ဖြည့်စုတော့မပြောတော့ပါဘူးเนาะဝမ်းနေစရာလေးမပြောတော့ချင်းဒီကိုโอเคမန်ဘာလေးစုကံမခေါ်ပါဘူးเนาะကျွန်တော်ရှိနေအခုမန်ဘာအဟောင်းတွေပဲကျွန်တော်ရှိတဲ့လောက်ပဲပေါ့ဗျာเนาะလိုင်းမောကမပါတော့တို့ခင်ဗျာစွတ်ကြည့်တယ်မပေါ်တော့member တွေကြည့်တယ်ပောက်တယ်လို့လည်းပြောရင်လည်းစိတ်မကောင်းဖြစ်မှာဆိုတော့ okay เนาะအဲ့လိုပြောရင်တချို့ဟာဟာယူမှာတလေးတော့တစ်ချောက်တော့စာချင်းကလေးပောက်တာလေးလေးပဲမှပောက်တာပဲเนาะ3ည3ကျွန်တော်ရဲ့3ည3ကတော့3ည3ကျွန်တော်ပြောတဲ့ဗာလဲဟိုမှာယူကနန်းဆိုတဲ့ကနန်းက3ည3တိမ်မှာ1 8တစ်တစ်ပောက်ခဲ့တာလေးပြောရအောင်เนาะ4ခွန်အမှတ်1 6လေးထိမ့်နဲ့ကိုပူကြိုက်တာအဲဒီမှာလေကိုလေးထိတ်နှစ်ခွန်းနောက်ပိတ်နော်နှစ်ခွန်းတော့လေးခွက်ပဲရှိအဲဒီမှာတစ်တစ်မှာတစ်တစ်တစ်ချောက်ရှစ်ကိုတစ်ချောက်ရယ်တစ်ရှိရယ်ရှစ်ရှစ်တစ်တစ်ရယ်ဒါမှမဟုတ်တစ်ချောက်ရယ်တစ်ရှိရယ်တစ်တစ်ရယ်6ရှစ်ရယ်ဒီလေးခွက်ပဲပြေးတာအဲ့နေရာတစ်တစ်ဆိုပြီးတော့ဒီမနက်ကလည်း5 5ထိတ်မှ5ထိတ်စွရင်စွကြကျွန်တော်5ထိတ်စွခိုင်းတယ်Telegram မှာတောင်ကျွန်တော်အကုန်လုံးကြည့်ပါတယ်เนาะ Telegram နဲ့ချင်းကိုတွေတောင်ရကြပါ5 6ခွန်ထိတ်မှာ5ထိတ်ပဲကျွန်တော်ညနေ1ထိတ်အကြိုက်ဆုံးဒါပေမဲ့ selection မှာတော့ကျွန်တော်1ဆွဲလိုက်တယ်ဗျာเนาะ1ကတော့အမုံဆွဲလိုက်တယ်ကျွန်တော်လည်း3ကွက်တော့တင်လိုက်တယ်1တိရ1 9ရ1 3ညရတင်တဲ့ကဏ္ဍကတော့မပါဘူးเนาะ1 1ဆိုရင်လည်းပါအောင်မယ် order တဲ့အထက်မှာပေါ့1 3ညရ1 1ကျွန်တော်မူးပေးထားတာဟိုလိုင်းပေါ်မှာမွေးကနန်းပေးထားတာကိုပြောတာ Okay ကဲအားလုံးပဲဘာမှပြောတော့ဘူးเนาะမမ္ဘာဝင်လို့ရင်ဒီပါပဲတတော်လိမ်မစားပါဘူးเนาะကြိုက်ရင်တော့လာပါမကြိုက်ရင်မလာပါနဲ့အားလုံးပဲကဲကြက်မှာချမ်းသာကြပါစေเนาะချစ်ကြကိုအားလုံးပါ